မင်္ဂလာပါအသက်ရှင်တော်မူသောဘုရားသခင်ကြီးစွာကိုရှေးဥစွာချီးမွမ်းပါれကယ်တင်ခြင်းကိုစီတားသောအရာများရှိတယ်ဆိုတာဝင်ငှချင်ပါれဘုရားသခင်အလိုတော်ဟာလူတိုင်းကယ်တင်ခြင်းရောက်ဖို့ဖြစ်ပါれလူတိုင်းကိုချစ်တဲ့ဘုရားဖြစ်ပါれဒါကြောင့်လူတိုင်းငရဲသွားဖို့အလိုတော်မရှိပါဘူးဘုရားသခင်ကြီးမားတဲ့အကျံစီတော်ဟာသူဖန်ဆင်းတဲ့လူသားအားလုံးအိုနာတည်ခြင်းကင်းတဲ့ကောင်းကင်ဘုံကိုဝင်စားဖို့ဘုရားသခင်အလိုတော်ရှိတာဖြစ်ပါれသို့တော်လည်းစာဒမနာကလူတွေကယ်တင်ခြင်းရောက်ဖို့လုံးဝအလိုမရှိပါဘူး။နစ်ကောအခန်းကြီးလေးအငယ်လေးမှာဘုရားသခင်ဤဘုန်းတော်နှင့်ပြည့်စုံသောဧဝံဂေလိတရားအယောင်သည်အလင်းကိုမပေးစေခြင်းဟာဤလောကကိုအစိုးရသောဘုရားသည်သူတို့ဉာဏ်မျက်စိကိုကွယ်စေ၏လို့ဖော်ပြထားပါတယ်။ဒါကြောင့်စာဒမန်နာဟာလူတွေကယ်တင်ခြင်းမရနိုင်အောင်ဧဝံဂေလိတရားဆိုတာဘာလဲဆိုတာမသိနိုင်အောင်စာဒမန်နာကစီတာဖုံးကွယ်တယ်လို့တမန်ကျမ်းစာကအတိအလင်းပြောပါတယ်။ဒီနေ့လက်ရှိကာလမှာနှုတ်ကပတ်တော်ဘလောက်ဝေငှရင်လဲစာဒမနာရဲ့လက်ဖြားသွေးဆောင်မှုကပို့ပြီးတော့အားကြီးတဲ့အတွက်လူတွေမပြောင်းလဲနိုင်တာဖြစ်ပါတယ်။မကြမီကကျွန်တော်လူတစ်ယောက်ကိုနှစ်ရက်တိတိကယ်တင်ခြင်းဝင်ငှပါတယ်။ဝင်ငှပြီးတဲ့အခါမှာခရစ်တော်ကိုလက်ခံမလား။အခုလေ့လာသွားတဲ့အရာပေါ်မှာဘလို့သဘောရလဲလို့မေးတော့ကျွန်တော်လုံးဝကယ်တင်ခြင်းမလိုချင်ဘူးလို့သူပြောပါတယ်။ကျွန်တော်အနေနဲ့စိတ်မကောင်းပါဘူး။သူ့အနေနဲ့တော့လိုချင်မှာပါ။ငရဲသွားချင်ပါတယ်ဆိုတဲ့လူတစ်ယောက်မှလောကမှာတော့မရှိပါဘူး။ဒါမဲ့ကယ်တင်ခြင်းမလို့ချင်ဘူးလို့သူပြောတာဟာစာဒမနသူ့ကိုဖုံးကွယ်ထားတာသူ့ကိုနားမလည်နိုင်အောင်စီတားထားတာဖြစ်တယ်ဆိုတာနားလည်ရပါတယ်။ဒါကြောင့်စာဒမနဟာလူတွေကယ်တင်ခြင်းမရနိုင်အောင်စီတားနေတဲ့ပုံကိုဖြစ်ပါတယ်။နီလန်းမျိုးစုံနဲ့လူတွေကိုလှည့်စားဖျက်ဆီးတာဖြစ်ပါတယ်။ယောဟန်ကျမ်းအခန်းကြီး30အငယ်30မှာတခိုးသည်ခိုးချစ်တတ်ခြင်းဖျက်ဆီးခြင်းကလာ၏လို့ပြောပါတယ်။ခိုးမဲ့တတ်မဲ့ဖြက်စီးမဲ့ငရဲရောက်အောင်လှုပ်ဖို့ရန်အတွက်စာဒမနရဲ့အလုပ်ဖြစ်ပါတယ်။ချစ်စွာသောမိတ်ဆွေဤအစီအစဉ်ကိုနားထောင်နေတဲ့သင်ဟာလဲကယ်တင်ခြင်းလုံးဝမလိုချင်သေးဘူးဆိုရင်စာဒမနရဲ့လက်ဖြားအမှုအောက်မှာသာသင်ဟာအသက်ရှင်နေတော်သူဖြစ်တယ်ဆိုတာဒီကနေ့နားလည်ပါ။တိတိအခန်းကြီးတအငယ်15မှာယေရှုခရစ်သည်အပြည့်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတယ်လို့ပြောပါတယ်။ဒါကြောင့်ယေရှုခရစ်တော်ကြွလာတဲ့ရည်ဝဲချက်ကဘာသာထောင်ဖို့အသင်းထောင်ဖို့အယူဝါဒအသစ်ထောင်ဖို့မဟုတ်ပါဘူးလူတွေကိုကယ်တင်ခြင်းတသက်ဖြစ်ပါတယ်ငရဲကလွတ်ပြီးကောင်းကင်ဘုံကိုပို့ဆောင်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ရဲ့အဓိကလှုပ်ဆောင်ချက်ဖြစ်ပါတယ်အဲ့ဒီခရစ်တော်ကိုနားမလည်ဘူးခရစ်တော်ကိုသဘောမပေါက်သေးဘူးဆိုရင်စာဒမနဟာတင့်ကိုလုံးဝဖုံးကွယ်တားဆီးတာဖြစ်တယ်ဆိုတာဒီကနေ့နားလည်စေချင်ပါတယ်ဘာသာရေးသမားထုံးနှံစင်လာရေးသမားဖြစ်ဖို့ဖရားလိုတော့မရှိပါဘူးနံပါတ်၄အချက်နေနဲ့ကယ်တင်ခြင်းကိုစီတားနေတဲ့သူဟာဘာလို့လဲဆိုရင်ဘာသာရေးကောင်းဆောင်တွေဖြစ်ပါတယ်မဿဲအခန်းကြီး7အငယ်14မှာသခင်ယေရှုခရစ်တော်ဤလောကကိုကြွလာတဲ့အချိန်ကာလမှာတကယ်ဖြစ်ပျက်တဲ့အဖြစ်ပျက်လေးဖြစ်ပါတယ်ထို့အခါဖာရိရှဲတို့သည်ထွက်၍ကိုတော်ကိုအဘယ်သို့ဖြစ်စည်းရအနည်းဟုတိုင်ပင်ကြ၏ဖာရိရှဲတွေအစည်းအဝေးလုပ်ကြပါတယ်ခရစ်တော်ကိုဘယ်လိုဖြစ်စည်းမလဲခရစ်တော်ရဲ့တရားကိုဘယ်လိုဟန့်တားမလဲဆိုတာသူတို့တိုင်ပင်ပြီးတော့မှစည်းဝေးကြတာဖြစ်ပါတယ်အခုခေတ်ကာလလဲဘာသာရေးသမားတွေကတော်တော်များများအသင်းတော်မှာတရားဟောခွင့်မပေးဘူးဘာသာရေးကောင်းဆောင်တွေကအဓိကစီတားနေတာဟာသူတို့နောက်ကွယ်မှာစာတန်အလုပ်လုပ်နေတာဖြစ်တယ်ဆိုတာနားလည်ရပါတယ်ဒါကြောင့်ဟိုခေတ်တုန်းကစာတန်အလုပ်လုပ်သလိုအခုခေတ်မှာလည်းဘာသာရေးကောင်းဆောင်တွေအပြင်ကယ်တင်ခြင်းကိုစီတားနေတာဖြစ်ပါတယ်နံပါတ်3အချက်နေနဲ့တရားနာသောအမိခံခရိယံများလည်းဧဝံဂေလိကယ်တင်ခြင်းအတွက်အစီအတာဖြစ်နေတာကျွန်တော်တို့များစွာတွေ့ရပါတယ်တိတုအခန်းကြီး1အငယ်36မှာတော့ကျမ်းစာကဘလို့ဖော်ပြထားလဲဆိုရင်နည်းနည်းလေးဖတ်ချင်ပါတယ်သူတို့ဒီဘုရားသခင်ကိုတည်ယောင်ဆောင်တော်လဲအကျင့်အားဖြင့်ဘုရားသခင်ကိုညှင်းပယ်ကြ၏လို့ပြောပါတယ်ဘုရားကိုတည်တယ်လို့လို့နဲ့ခရိယံဘာသာဝင်တယ်ဘုရားရှိခိုးတယ်နှစ်ချင်းခံတယ်ပွဲတော်စားတယ်တရားနာပါတယ်ဘုရားကြောင်းတက်ပါတယ်ဒါပေမဲ့အကျင့်ကလုံးဝမပြောင်းလဲဘူးဘုရားသားမဖြစ်တဲ့အတွက်လုံးဝမပြောင်းလဲဘူးဒါကြောင့်ကျမ်းစာကရှင်းရှင်းပြောပါတယ်ဖျားကိုတိယောင်ဆောင်တော်လဲအကျင့်အားဖြင့်ဖျားသခင်ကိုညှင်းပယ်ကြ၏ခရစ်တော်ကိုမတိတိတဲ့လူတော်တော်များများကိုကျွန်တော်ဧဝံဂေလိလုပ်တဲ့အခါမှာသူတို့ဘာပြောလဲခရစ်ယာန်ဒီကိုယ်တိုင်ကအယက်တောက်တာခရစ်ယာန်ဒီကိုယ်တိုင်ကစစ်တိုက်နေတာခရစ်ယာန်ဒီကိုယ်တိုင်ကမတရားသောမိထုံပြုနေတာငါတို့ကိုဘာလို့တရားလာဟောတာလဲဆိုပြီးတော့သူတို့ဒီလိုပြောတတ်ကြပါတယ်
ခရိယန်တွေယုံကြည်သူတွေတရားနာတဲ့အမေခံခရိယန်တွေအသက်တာမပြောင်းလဲတဲ့အခါမှာအလင်းမဖြစ်ဘူးဖခင်ရဲ့နာမတော်မထင်ရှားဘူးဖခင်သခင်အသက်ရှင်နေဆိုတာအသက်တာမှာမပေါ်လွင်ဘူးဒါကြောင့်ဒီအရာဟာလဲဧဝံဂေလိတရားကိုစီတားစီသောအရာတွေဖြစ်တယ်ဆိုတာသတိထားဖို့ဝေငှချင်ပါတယ်နံပါတ်၄အချက်အနေနဲ့ခရစ်တော်နောက်လိုက်တဲ့တပည့်တော်များအမှုတော်ဆောင်များဟာလဲဧဝံဂေလိတရားကိုစီတားသောသူတွေဖြစ်တယ်ဘာကြောင့်လဲဆိုရင်အပြောနဲ့အလုပ်မညီလို့ဖြစ်ပါတယ်ဒီကနေ့နောက်ဆုံးသောကာလမှာအပြောနဲ့အလုပ်မညီတဲ့အတွက်ဟောတာကတော့အရန်ကောင်းပါတယ်။နားထောင်တာလည်းအရန်ကောင်းပါတယ်။ဒါပေမဲ့အသက်တာကပုံသက်တည်းမဖြစ်ဘူး။ပြောတာနဲ့လှုပ်တာတခြားစီ။လေတံနဲ့အချင်းကလုံးဝကွာခြားနေတဲ့အတွက်ဖယားသခင်ဘုန်းတော်ကိုမထင်ရှားဘူး။မာကုအခန်းကြီး1ကိုဖတ်ကြည့်တဲ့အခါမှာခရစ်တော်ဘုရားအိမ်တအိမ်မှာတနေ့တရားဟောပါတယ်။နေရာကတော့ကပေရနောင်မြို့မှာဖြစ်ပါတယ်။တရားနာပရိသတ်တွေအများများလို့နေစရာမရှိနိုင်အောင်ပြစ်ကြက်နေတယ်လို့ပြောပါတယ်။ဒီအခါမှာလူလေးယောက်ကခြေလက်တည်တဲ့လူတစ်ယောက်ကိုခရစ်တော်ထံပို့ဆောင်တယ်။ဒါပေမဲ့လုံးဝခရစ်တော်စီကိုပို့ဆောင်လို့မရဘူး။လူထုပရိသတ်ကြီးကအင်မတန်ပြစ်ကြက်လုံးအားကြီးတဲ့အတွက်ထိုခြေလက်တည်နေတဲ့သူကိုခရစ်တော်ထံပို့လို့မရနိုင်အောင်အစိတားဖြစ်နေတာဖြစ်ပါတယ်။တရားနာနေပါတယ်ခရစ်တော်ဟောနေတာကိုနားထောင်နေပါတယ်ဒါပေမဲ့ဧဝံဂေလိတရားအတွက်အစီအတာဖြစ်တယ်လူတယောက်ခရစ်တော်ဖခင်နဲ့တွေ့ဖို့အစီအတာဖြစ်စေတယ်ဒီကနေ့ချစ်စွာသောမိတ်ဆွေသင်ကသင်ရဲ့အသက်တာဟာဘယ်နည်းဘယ်ပုံစံနဲ့ဧဝံဂေလိတရားကိုစီးတားနေသလဲဆိုတာစင်ချင်ဖို့ရန်အတွက်ဝေငှချင်ပါတယ်တတိပေးချင်ပါတယ်ဒီအရာသိအရေးကြီးတဲ့အရာဖြစ်ပါတယ်ကျွန်တော်တို့ကကောင်းတာလုပ်တယ်ဆိုပေမဲ့သူတပားတွေခရစ်တော်ဖခင်ကိုမသိစရာအကြောင်းဖြစ်နေတယ်ဆိုရင်ကျွန်တော်တို့လုပ်တဲ့ကောင်းမှုအရာဟာလည်းအချီးနှီးပဲဖြစ်ပါတယ်ဆက်လက်ပြီးတော့မှတမန်ကျမ်းစာကတုံ့တင်ထားပါတယ်။တချို့ခရိယန်တွေကတော့ရိုးရဒလိကိုအင်မတန်ဦးစားပေးပါတယ်။ပြောင်းလဲပါပြီ။ဖယားကိုယုံပါပြီဆိုပြီးတော့မှရိုးရဒလိအောက်မှာပဲအသက်ရှင်နေတာလည်းရှိပါတယ်။ရိုးရဒလိတွေကိုမစွန့်နိုင်ဘူး။ထုံတန်းစင်လာအရဖယားကိုကူးကွယ်ကြတာ။ဣသရေလလူမျိုးတွေကိုဘုရားသခင်အလိုတော်မရှိဘူး။ဂလာတိဩဝါဒကျမ်းကိုဖတ်ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားသခင်အလိုတော်ဟာဘာလဲဆိုတာပေါ်လူကတိတိကျသွန်သင်ထားတာကိုတွေ့ရပါလိမ့်မယ်တိတုအခန်းကြီး3အငယ်6မှာတော့ဗာပြောတယ်မိုက်မဲသောပု္ပ္ပာအမေးကို၎င်းဆွေစင်မျိုးဆက်စည်ရတို့ကို၎င်းပညတ်တရားကြောင့်ယံတွေ့ခြင်းတိုက်လံခြင်းတို့ကို၎င်းရှောင်လော့အကြောင်းမူကားထိုတို့သောအရာသည်အကျိုးမရှိအချီးနှီးတက်တက်ဖြစ်ကြ၏လို့ကျမ်းစာပြောပါတယ်ဒီအထက်မှာပါလဲဆိုရင်ဆွေစင်မျိုးဆက်စည်ရကို၎င်းအချီးနှီးဖြစ်တဲ့အကျိုးမရှိဘူးလို့ပြောပါတယ်ဆွေစင်မျိုးဆက်စရဲဆိုတာထုံတန်းစင်လာပဲဒီကနေ့ဘုရားသခင်ကိုယုံကြည်တဲ့ယုံကြည်သူတွေဟာခရစ်တော်ကိုကယ်တင်ရှင်ဖြစ်လက်ခံတဲ့ယုံကြည်သူတွေဟာဘုရားသားဖြစ်ပါတယ်ကောင်းကင်သွားမဲ့သူတွေဖြစ်ပါတယ်သခင်ယေရှုကပြောလေငါဤနိုင်ငံဟာဤလောကနဲ့မဆိုင်ဘူးတဲ့လူတွေပေးတဲ့ဘုံအထရေကိုလည်းငါမခံဘူးလို့ပြောပါတယ်ဒါကြောင့်လောကနဲ့ပတ်သက်တဲ့ချီးမြှောက်မှုတွေဂုံအထရေကိုခရစ်တော်ဘုရားလုံးဝလက်မခံဘူးလောကနဲ့ဆိုင်တဲ့အရာကအချီးနှီးတက်တက်ဖြစ်တယ်ထာဝရအရာကပဲသခင်ယေရှုခရစ်တော်ဦးစားပေးတာဖြစ်တဲ့အတွက်သင်နဲ့ကျွန်တော်အသက်တာလည်းဒါအရေးကြီးပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ခရိယန်တွေဩဝါဒကိုဦးစားပေးလုံးအားကြီးတာကလည်းကယ်တင်ခြင်းတရားကိုစီးတားစေတဲ့အရာဖြစ်ပါတယ်။ဩဝါဒ doctrine နဲ့ပတ်သက်ပြီးတော့ major နဲ့ minor ဆိုတာနှမျိုးရှိပါတယ်။လူတွေက major နဲ့ minor ကိုမခွဲတတ်တဲ့အတွက်ဩဝါဒနဲ့ရှုပ်ထွေးပြီးတော့ယံဖြစ်တာအများကြီးရှိပါတယ်။ခရစ်တော်ဘုရားကိုကယ်တင်ရှင်ဖြစ်ယုံကြည်လက်ခံဖို့ဟာဒါကတကယ် major doctrine ဖြစ်ပါတယ်အရေးကြီးတဲ့ doctrine ဖြစ်ပါတယ်မဖြစ်မနေခံယူရမယ့် doctrine ဖြစ်ပါတယ်ဒါပေမဲ့တခြားသောအရာတွေကတော့ minor doctrine တွေဖြစ်ပါတယ်ဒါကြောင့်ဩဝါဒနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဦးစားပေးဖို့ရန်အတွက်က major doctrine ဖြစ်တဲ့ဧဝံဂေလိတရားကယ်တင်ခြင်းတရားကိုသာကျွန်တော်တို့ဦးစားပေးဖို့ဖြစ်ပါတယ်နောက်ဆုံးသောကာလမှာစာတမဏေကလူတွေကိုဖျက်ဆီးဖို့တားဆီးဖို့ရန်အတွက်နီလံမျိုးစုံနဲ့အသုံးပြုပါတယ်စာဒမနဟာအင်မတန်လိမ္မာပန်းတတ်သောသူဖြစ်တယ်လို့အေဖက်ဩဝါဒကျမ်းအခန်းကြီး6အငယ်30 17 19ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာတွေ့ရပါတယ်စာဒံဤနီးပရိယေလို့သုံးထားပါတယ်စစ်တိုက်တဲ့အခါမှာစစ်ပရိယေဆိုတာရှိပါတယ်ဗျူဟာနီးဗျူဟာလို့ခေါ်ပါတယ်အဲ့ဒီနီးဗျူဟာကိုအသုံးချတတ်မယ်ဆိုရင်ယန္တုကိုလွယ်လွယ်လေးနဲ့နိုင်နိုင်တာဖြစ်ပါတယ်ဘာသာရေးနဲ့ခွဲရမလားလူမျိုးရေးနဲ့ခွဲရမလားစစ်နီးဥပဒေပရိယေတွေအများကြီးရှိပါတယ်ဒီလိုပါပဲစာဒမဏ္ဍကလူတွေကယ်တင်ခြင်းမရနိုင်အောင်
နီးပရိရဲ့အမျိုးမျိုးကိုအသုံးပြုပါတယ်ဘာသာရေးကောင်းဆောင်အပြင်အသုံးပြုတယ်ထုံတန်းစင်လာသမားတွေအပြင်အသုံးပြုတယ်အမှုတော်ဆောင်နေပါတယ်ဆိုတဲ့သူတွေကိုလည်းလိန်ညာပြီးတော့စာဒမာနအသုံးပြုတတ်ပါတယ်ဩဝါဒကွဲပြားအောင်လုပ်ခြင်းအပြင်သူတပားတွေကိုကယ်တင်ခြင်းမဟောနိုင်အောင်စာဒမာနကလည်းစီးတားပါတယ်ယေရှုနဲ့ခရစ်တော်မတူဘူးဆိုတဲ့ဩဝါဒနဲ့လည်းစာဒမာနကတကယ်ပဲလူတွေကိုရှုပ်ထွေးအောင်လုံနေတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တိုက်ခိုက်ရမှာကစာဒံဖြစ်ပေမဲ့အခုအချိန်မှာဩဝါဒဖြည့်ရှင်းပွဲနဲ့ပဲအချိန်ကုန်နေတော့အေးဝင်ဂရိတရားကိုမဟောနိုင်တော့ဘူးမော်မွန်ဩဝါဒနဲ့ဂျေဟောဝါဩဝါဒကခရိယန်တယောက်ကိုဖျက်ဆီးခွင့်ရရင်နဆတော့ကတင်ချင်းတော့ရတယ်လို့ယုံကြည်ကြတာဖြစ်ပါတယ်ဒါကြောင့်ခရိယန်လောကမှာလဲတယောက်နဲ့တယောက်လမ်းလွဲအောင်လုပ်မယ်ပျက်စီးအောင်လုပ်မယ်သူတို့ရဲ့ဩဝါဒနောက်လိုက်အောင်လုပ်မယ်ဒါမှနဆတော့ကောင်းကြီးကယ်တင်ခြင်းရမယ်လို့ထင်ကြသလားတော့မသိဘူးအသင်းတော်ကိုဖြိုခွဲဖို့ယုံကြည်သူအစုအဝေးကိုအကွဲအကွဲပြတ်ပြတ်လှုပ်ဖို့ရန်အတွက်စာဒမနဟာအင်မတန်သေးငယ်တဲ့ဩဝါဒလေးတွေနဲ့အသုံးပြုပြီးတော့မှနာမည်ကြီးတဲ့ဆရာတွေနဲ့အသုံးပြုပြီးတော့မှတယောက်နဲ့တယောက်ကွဲပြားအောင်လုပ်နေတာဟာနောက်ဆုံးသောကာလရဲ့စာဒမနအသုံးချတဲ့နိပရိယတွေဖြစ်ပါတယ်ဒီအရာကိုနားလည်ပြီးတော့ဩဝါဒနောက်လိုက်တာထက် major doctrine ဖြစ်တဲ့သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုဦးစားပေးပြီးထိုကယ်တင်ခြင်းတရားကိုဝေငှကြဖို့ဖြစ်တယ်ဆိုတာမြတ်တာအဖြစ်နိုးဆိုဝေငှပါတယ်ဓမ္မမိတ်ဆွေအားလုံးကိုဘုရားသခင်ကောင်းချီးပေးပါစေSo little, just in case, I'm not making.